ပြည်တော်ပြည်သက်တွေကိုနောက်ဆုံးအားသာသင်းကြောင်းတပုတ်ကိုတင်ဆက်ပေးကြပါတယ်။ဒါကတော့အသင်းငယ်အများစုကအပြောင်းရွှေ့ပြီးလုပ်နေတဲ့ Premier League တိုင်ပွဲဆိုတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီဆောင်းရာသီအပြောင်းရွှေ့ကာလမှာဆိုရင် Premier League တိုင်ပွဲမှာကလပ်အသင်းကြီးတွေထက်တာအသင်းငယ်အများစုကအပြောင်းရွှေ့ပြီးလုပ်ခဲ့ကြရလို့သိရပါတယ်။ဒီ Premier League တိုင်ပွဲကတော့အရင်နှစ်တွေကထက်ပေါ့နော်အကျိန်းငယ်ရှိခဲ့တဲ့ပွဲစဉ်တွေကိုမြင်တွေ့နေရတာဖြစ်ပေမဲ့ Championship ကိုစကူးနိုင်မှုအတွက်ချိန်ရွယ်နေတဲ့ကလပ်အသင်းတွေအနေနဲ့ကတော့ကစားသမားသစ်ခေါ်ယူပြည့်တင်းမှုတွေပြုလုပ်ဖို့အတွက်လိုအပ်နေကြလေဖြစ်ပါလေ။ဒါပေမဲ့လက်ရှိအချိန်ထိကတော့ Arsenal အသင်းကကစားသမားသစ်တဦးနဲ့အခြားသောနာမည်ကြီးကလပ်အသင်းတွေဖြစ်ကြတဲ့ Manchester United, Chelsea, Manchester City အသင်းနဲ့ Sporting တို့ကတော့ကစားသမားသစ်ခေါ်ယူပြုလုပ်ထားခြင်းမရှိသေးတာကိုတွေ့ရပါတယ်။ခုနှစ်မှာဆိုရင်တော့ဒါနာမည်ကြီးကလပ်အသင်းတွေဖြစ်တဲ့ဒါ Manchester United အသင်းနဲ့ Chelsea အသင်းတို့ကခုနှစ်ရာသီမှာ Championship ကိုစိန်ခေါ်နိုင်စွမ်းပေါ့နော်။ဒါရှိတဲ့အသင်းတွေအဖြစ်လက်ရှိခြေစွမ်းပိုင်းအရာကတော့ဒါသက်သေပြနေခဲ့ပါလေ။ဒါပြင်ဒီ Championship ကိုအပြိုင်လူရပွဲအနေထားတွင်နေတာကြုံတွေ့နေရတဲ့ Leicester City, Manchester City အသင်းနဲ့ Arsenal အသင်းတို့ဟာဆိုရင်လည်းဒါပေါ့နော်လူအင်အားကိုလက်ရှိချိန်ထိဖြစ်တင်းထားခဲ့ခြင်းမရှိသေးတာကိုတွေ့ရတယ်။ဒီဆောင်းရာသီအပြောင်းရွှေ့ကာလကတော့ဒီဇန်နဝါရီလ1ရက်နေ့ကနေ31ရက်နေ့ထိပေါ့နော်ဒါတစ်လပဲဖွင့်ပေးထားခဲ့ပြီးတော့လက်ရှိအချိန်မှာဆိုရင်တော့အပြောင်းရွှေ့ကာလပိတ်သိမ်းမှု4ရက်လောက်ပဲလိုအပ်တော့ပါလေ။ဒါမဲ့လေဒီကလပ်အသင်းတွေအနေနဲ့ကတော့လူအင်အားဖြစ်တင်းမှုတွေပြုလုပ်ထားခြင်းမရှိသေးပေမဲ့လေအသင်းငယ်တွေဖြစ်တဲ့ဒါ Newcastle, Crystal Palace,ဘုံပေါ့ဆောက်တမတန်လူမျိုးကလပ်အသင်းတွေကတော့လူအင်အားဖြစ်တင်းမှုတွေပြုလုပ်နေပြီးတော့နျူကာဆယ်အသင်းကတော့လူအင်အားဖြစ်တင်းမှုပြုလုပ်ခဲ့တဲ့အခါမှာဆိုရင်တော့ဒါကြောင်းရွှေ့ကြီးကိုမြင်မစွာအသုံးပြုသွားမှာဖြစ်တယ်လို့လည်းသိရပါတယ်။ဒါကတော့အသင်းငယ်အများစုသာအကြောင်းရွှေ့ပြုလုပ်နေတဲ့ပရီးမီးယားလိဂ်ပြိုင်ပွဲနဲ့ပတ်သက်တဲ့သတင်းကြောင်းပရိသတ်တွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာ။